နာနမည်ကတော့ရမညမြေကလာတဲ့ရမညမင်းသားလေးသားပြိုချစ်ပဲဖြစ်ပါတယ်ပြိုချစ်ဆိုရင်ပြုံးလို့ပြမှာလားဝဲကြည့်တဲ့ပြိတ္တထဲမှာပြိုချစ်တွေ့နေရရှိရဲ့လားအော်မြောင်းမတန်တော့ပါလေခုနကကလဲရဲ့အခုကကမတ်တယ်ဗျာဟုတ်တယ်တဲရလိုက်မကြည့်ရဘူးမကြည့်ရဘူးခေါ်ဒီဘီတဲ့ကနေလဲအပြေထွက်သွားပါဦးမေဟေးဟဲ့ချော့ပါဟဲ့လိုက်ပြီးဆိုဟဲ့ဟဲ့ကောင်းရဲ့ချော့ပါဟဲ့ဟဲ့ကောင်းရဲ့မကြခင်မှာထုံလင်းပြသမဲ့ Channel K ကရိုက်ကူးတင်ဆက်တဲ့သဘင်ဗန်ဒိုက်ဆိုတဲ့အစီအစဉ်လေးမှာသာပြိုချစ်ကပြဖြူပြီးတိဆက်မှာဖြစ်ပါတယ်။ဒါကြောင့်ပရိသတ်တွေအားလုံးပဲ Channel K ကစီစဉ်ရိုက်ကူးတဲ့သဘင်ဗန်ဒိုက်ဆိုတဲ့အစီအစဉ်လေးကိုစောင့်မျှော်အားပေးကြပါဦးလို့သာပြိုချစ်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။ဝေးခိုက်ရှာရွှေပြင်းလာပြီ။ကားတဲ့သဘင်ဗန်ဒိုက်